ထောင်ရှိဖွဲ့စည်းပုံအခြေခံဥပဒေကိုဆန္ဒစောပြီးစွပ်ပြင်အန်ရရှိလာလိမ့်မယ်လို့သမ္မတရုံပြည်ထောင်စုဝန်ကြီးဟောင်းဦးစိုးမောင်ကတတိပေးလိုက်ပါတယ်။ဦးစိုးမောင်အပါအဝင်အငြင်းစားဗိုလ်ချုပ်တွေစုစည်းပြီးတော့မြို့သားနိုင်ငံရေးဒီမိုကရက်တစ်ပါတီကိုတည်ထောင်ထားပါတယ်။ပြင်ဆင်ရေးဥပဒေမူကြမ်းနဲ့ပတ်သက်လို့တမတော်ကတင်သွင်းတဲ့ပြင်ဆင်ချက်တွေအပေါ်ထောက်ခံဝန်ရံဖို့အတွက်မြ
ဒီမှာတော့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 ဒီမှာတ
ွေးရှိတယ်နော်ပြင်ဖို့အတွက်လည်းပြင်ဆင်တဲ့နည်းလမ်းတွေထည့်ပေးတာရှိတယ်ကျွန်တော်ကိုယ်တိုင်ကအမျိုးသားညီလာခံလည်းတက်ခဲ့တယ်2004နဲ့ဒီဘက်ပြီးအောင်တက်ခဲ့တယ်ဘယ်လိုရုပ်ပုံချက်ကဥပဒေကိုရေးဆွဲခဲ့တယ်မှာပါတီးကြစဉ်းစားရမယ့်တိုင်ပြဖြစ်ပါတယ်အဲ့ဒီတော့လူအချင်းလေးကိုထည့်ထားတာဖြစ်ပါလေအချိန်တန်ရင်တော့နော်တဖြည်းဖြည်းနဲ့ခင်ဗျားတို့ကြိုကျေခဲ့ဖက်ဒရယ်ရခိုင်လူပြောင်းချင်တော့ပါလိမ့်မယ်အချိန်တော့နည်းနည်းစောင့်ပေးပါဆန္ဒစောပြီးရင်ပြင်ရင်တော့နည်းနည်းလေးပြဿနာလေးရှိနိုင်တယ်ဆိုကျွန်တော်အရင်နဲ့သတိပေးထားပါနော်တချို့အသေးမွှားလေးတို့ပြင်လို့ရပါတယ်အရေးကြီးတဲ့အပိုင်းတွေကအချိန်စောင့်ပေးပါအချိန်ကျလာလို့ရှိရင်ပြေလို့ရပါလေနော်ဇုတ်ပြင်ရင်တော့အန်ဒီရရှိတယ်ကျွန်တော်ကျွန်တော်ပြောနော်